โอเคဒီကနေ့ယုံကျင်းအချိန်ကြီးရတော့ကျွန်တော်တို့ယုံကိုအစောကျွန်တော်တို့သွားကြတယ်ဗျာနော်ရှင်းနေဒီလိုက်မယ်ဆိုတော့ရှင်းနေဒီပေါ့ဗျာနော်တာဝန်ရှိရှင်းနေ9ရက်အဲ့တော့ဒါပဲမဲ့အဲ့ဒီအရင်ချင်းကအရင်တစ်ဖက်ကကျွန်တော်တို့သတင်းပေးထားတဲ့အတိုင်းပေါ့နော်အဲ့ဒီဒေါ်မင်းမင်းဆိုအဲ့ဒါဥယျာချစ်နော်အဲ့ဒီ2ရက်ကိုပဲယုံတဲ့ကိုဝင်ဝင်ပေးပါယုံဆိုတာကအလုံးသိတဲ့အတိုင်းเนาะယုံအဆောက်အဦကိုတွားဖို့ဟာနေပြီးတော့စီပင်ဟိုဟာလမ်းဝင်းကြီးအဲ့ဒီဝင်းကြီးကိုဖြတ်သွားတဲ့လမ်းကနေတွားရတော့ဒီဘက်ထိတ်ကောက်ကိုပဲပိတ်ထားတာဒီဟိုယုံအဆောက်အဦ good house ပေါ်ရ good house ကိုရောက်ဖို့အတွက်ကိုကျွန်တော်တို့ကဒီကောင်းစီလမ်းကြီးကိုဖြတ်ထားဖြတ်တော့အဲ့ဒီဟာကိုကျွန်တော်တို့ရှေ့နေဒီကိုဝင်းမခံမနေ့ဖေးဝင်းမခံမနေ့နောက်မှာဥယျာချင်းနဲ့ဒေါ်မင်းမင်းဆိုကိုသူတို့ဟိုပါဝါတွေကိုယူဖို့ဒွန်စန်းစီကြီးပေးထားတယ်လို့ပြောထားတဲ့အတွက်ကြောင့်ပေါ့ဗျာအဲသူတို့နှစ်ယောက်ကတော့ဝင်ဝင်ပြေးတယ်ယုံနဲ့ရောက်သွားတယ်ပေါ့ဗျာယုံနဲ့ရောက်သွားပြီးတဲ့အခါကျတော့ယုံမှလည်းကျွန်တော်တို့ဗီဒီယိုကွန်ဖရင့်စင်းမလုပ်ဖြစ်ဘူးဟိုဘာကြောင့်လဲဆိုတော့အင်တာနက်မရှိဘူးဆိုတဲ့ပုံစံနဲ့ဒါပေမဲ့တရားသူကြီးကတော့တော်မင်းမင်းဆိုလို့ဥယျာဉ်ချစ်လို့ပြောတယ်ရှေ့အချိန်မှာတော့တရက်နေဘူးသူတို့ချိန်တယ်တရက်နေချိန်မှုအတွက်လည်းဟိုဘက်ကိုဆက်လာမေးရတယ်ပေါ့ရဖုန်းနဲ့မေးပြီးအဆင်ပြေတယ်ဆိုမှတရက်နေဆိုတော့ကိုရချင်းပြေးပါတယ်အဲ့တော့အဲ့တရက်နေမှာတော့ကျွန်တော်တို့သူတို့ကိုယ်စလဲစားရမယ်လို့ထင်တယ်ဆိုပြီးတရားသူကြီးကလည်းပြောပါတယ်နော်အဲ့ဒီနေမှာအဲ့တော့ကိုယ်စလဲစားမရဘဲနဲ့တော့ဘာမှလုပ်လို့မရဘူးလေစီဟိုဘက် CMB case management program လည်းလုပ်မရဘူးဘာမှလုပ်မရဘူးအဲ့ဒီခရကြောင့်အဲ့ဒီနေတော့ရမယ်လို့ပြောပါတယ်တဲ့အဲ့တော့အဲ့ဒီမှာကျွန်တော်တို့ထွေဥက္ကပုံပုံတွေလည်းရောက်နေတဲ့အတွက်ကြောင့်တော်မင်းမင်းစုကလည်းနေပါလေအမှုအသိတင်စရာအလားအလာရှိသလားဒီယုံမှာတော့ဒီယုံမှာလည်းသဘူသီရိယုံမှာတော့တင်စရာမရှိဘူးလို့ကျွန်တော်တို့ပြောပါတယ်အဲ့လိုသိရပါလိမ့်မယ်ဗျာအဲ့တော့တည့်ရက်နေ့ပြန်ချိန်တယ်ဆိုတဲ့အကြောင်းပါပဲဒီကနေ့ကတော့တော့ကကျွန်တော်ရှင်းနေ2ရက်ပေါ့ဗျာလူငယ်ရှင်းနေ2ရက်ကတော့အထက်ဝဝင်ခွင့်ရတယ်နော်ရှိတဲ့ချင်းမှာလည်းသူတို့ကိုယ်စလဲစားရမယ်လို့ကျွန်တော်တို့ခံမှန်းရတယ်ပေါ့။အဲ့တော့ကြံတဲ့လူတွေကတော့ဘယ်လိုဖြစ်မလဲ။ကျွန်တော်တို့က group အနေနဲ့အားလုံးကလည်းကျွန်တော်ပြောထားပါတယ်။ဒေါ်စန်းစီကြီးဟိုကွာကိုခုကံကပ်ပြီးဖြစ်နေအုပ်စု group နော်။အဲ့တော့ team အနေနဲ့လုပ်တယ် legal defense team ဆိုခေါ်တယ်။အဲ့တော့အဲ့ဒါအကုန်လုံးကဝိုင်းပြီးတော့ကိုကြီးရမှာဝင်လို့ရနိုင်တဲ့အချိန်မှာဝင်စလို့ရနိုင်တဲ့အချိန်မှာစစ်နော်။အဲ့လိုရအောင်လေอุชาลงมาเลยอ่ะดิตรงอย่างเนี่ยดูแล้วเนี่ยสับอีกไอ้นี่เฉยๆเนี่ยก็ตัวเนี่ยซุตัวได้เฉยๆเนี่ยโอเคไม่ใช่หรอกเสียเสียตัวละอกปิดสมมาทีนี้ก็ไอ้ขณะนี้แหละตุยไปแล้วขณะนี้แหละปัตตุจีเนี่ยแล่เมียอ่ะป่ะเนาะเมียแล้วคราวจ้ะก็คุณน่ะเสียเจอตัวรู้เว้ยยงเจ้งโตยะนี่เฉยมาเลยตะเป็ดก็เลยอาจารย์จ้าท่าได้อะไรก็คอนเฟิร์มขึ้นไม่ขึ้นขณะส่งมาซุส่งพี่แล้วมาไอ้คอนเฟิร์มขึ้นเลยซุมาจมารัวเปลี่ยนถั่วละนาวยงอมุถัดโตราสิดล่ะโลเมยတော့ဥပဒေရရှိရတော့ဒီတရားသူကြက်ခွေဘွားဆင်းသွားပြီဆင်းသွားတဲ့ခါကျတော့ဥပဒေရရှိပဲကြက်နေခဲ့တာပေါ့เนาะတရားခွေမှာကြက်နေလို့ဥပဒေရရှိမျိုးတော့ဟိုမရှိပါဘူးလေအမှုထက်တိုးတာတော့ဒီမျိုးနယ်အတွင်းမှာသဘူတိမျိုးနယ်အတွင်းမှာတော့မရှိဘူးလို့ပြောရတယ်ဒါကျွန်တော်တို့ကဟို legal defense team အနေနဲ့ကျွန်တော်ဖွဲ့ပြီးတော့လုပ်တယ်ဆိုတော့တိတဲ့အတိုင်းပဲပေါ့ဗျာဒါကဒေါ်ဆန်းစုကြည်ရဲ့အခွင့်အရေးကတော့နော်သူကစွတ်စွဲခံသူတရားရဲ့အခွင့်အရေးသူကဟိုဖြစ်တယ်ရှင့်နေအတူဟိုဖြစ်တယ်သူ့အတွက်အကျိုးဆောင်ပေးမယ်ရှင့်နေဘူးရတဲ့အခုတော့အကျိုးဆောင်ပေးရှင့်နေတွေကကျွန်တော်တို့ team နဲ့ရအောင်လဲသူတို့လည်းထိရောက်တယ်ပေါ့ဗျာသို့တော့ senior lawyer တွေရဲ့ဟိုပေါ့နော်ပါဝင်ပတ်သက်မှုကိုကောင်းတာပေါ့တိုက်ရိုက်ဆိုသို့တော့ကျွန်တော်တို့ team ဖြစ်တဲ့အတွက်ကြောင့်သူတို့နှစ်ယောက်ပဲဆိုလည်းကျွန်တော်တို့ကဝိုင်းပြီးတော့ဟိုလောက်ပါလာနော်ကုညီမှာနောက်ကအများအားစီစဉ်ပေးမှာပါဘာလို့ဆိုဟိုဥပမာရှိတယ်ဗျဖြစ်ခဲ့ဘူးလားရှိကျွန်တော်တို့ဝါလုံးတို့ကြော်ဆိုးဘူးလို့အမှုတို့က legal defense team ဆိုကျွန်တော်ဖွဲ့အဲ့ဒီတော့ကျွန်တော်တို့ဗမာပြည်ရရှိနေ3ယောက်နော်အမေရိကန်နိုင်ငံတကာရှိနေ3ယောက် writer ကသတ်မှတ်ပြီးတဲ့နေရရှိတယ်အမားကလူကြီးလို့အပါအဝင်ပေါ့ဗျာနော်ဂျော့ချ်ကလူကြီးမိမအဲ့တော့သူတို့တွေကသူကကျွန်တော်တို့ပန်ပူတယ်ရုံချင်းတိုင်းမှာသူကအမေရိကတယောက်လာတယ်ဝိုင်းဆိုးနေကြတယ်ဒါလိုလဲရှိတယ်နော်ဒါပေမဲ့အဲ့လိုလုပ်ဒါဒီပဲလေကျွန်တော်တို့ကဒါပေမဲ့ရုံရှိမှာတော့ကျွန်တော်၃ယောက်ပဲရတာ
打了五百里亚文了。啊，古下家了，就那那些里的呀，有些没亚亚乌出来，没没西边的，今天要被挖出来，些里你那草原被别的出来，啊，唐山主地也怎么的，出来了没皮，我没皮肤，那没天下嘛，没保，没好物，那后来没好物，啊，但后面那个就是说，这路都干到比较老长的，那唐山主地也怎么的弄啊？不骗人不过呀，哎喽，阿里一千年没有嘛，就是说，干得卡了，阿拉就不，多麻烦，啥都多麻烦，啊，多嘛也，我啊，老的，草原那些里边嘞，草原，草原地呢，就是说，讲那些里边，完了。